အယခုအချိန်ဒီထိုင်ခြင်းဣရိယာပုဖြစ်တရားရှုမှတ်ရမယ့်အချိန်ဖြစ်တယ်အဲ့တော့တရားထိုင်ခြင်းတရားရှုမှတ်ခြင်းတရားအားထုတ်ခြင်းအမှုမပြုမီဒီတရားတော်မြတ်တည်းဤမူလပိုင်ရှင်သည်မြတ်စွာဘုရားဖြစ်သည့်အတွက်တရားပိုင်ရှင်အစ်စ်ဖြစ်တော်မူသောသုံးလောကအထွတ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားနမောတတသုံးချိန်ဖြင့်အားလုံးရှိခိုးကြတတ်ကြရအောင်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တရှိခိုးဥချလိုက်တာခန္ဓာကိုယ်ပြန်မတင်လိုက်တာမတင်လိုက်တာတတိကပြီးတော့မှဆောင်ရွက်ပါခန္ဓာကိုယ်လေးပြောင်းလဲတိုင်းပြောင်းလဲတိုင်းအမှုရာလေးပြောင်းလဲတိုင်းကိုသိပြီးတော့မှဆောင်ရွက်ပါအခုခရေကခန္ဓာကိုယ်ကိုတတိကထားပါစေအေးထားပါစိတ်တွေရောက်ရခဲ့ပြီးလောကြီးပြီးတော့မနေပါနဲ့စေအေးထားပါတော်ရထိုင်ပြီးတော့မှရှုမှတ်ရမှာဖြစ်တဲ့အတွက်အရိယာပုဂ္ဂိုလ်ပြင်ဆင်ပါ။ကြာရှည်ထိုင်နိုင်တဲ့ပုံစံလေးပြုပြင်ပါ။အပိုင်းတင်မလင်ကိုထပ်ဝက်ဖွဲ့ကိုထိုင်ပါ။အပိုင်းခါအနည်းငယ်ချတာပါ။အပေါ်ပိုင်းခါလေးတည့်တည့်ထားပါ။ခေါင်းလေးတည့်တည့်ထားပါ။ထိုင်နေကြပုဂ္ဂိုလ်များဆိုရင်တော့သိပါတယ်။ကိုယ့်ရဲ့ခန္ဓာကိုယ်ခါပုံစံလေးပေါင်းခြေတလုံးဘလို့ထားရင်ခြေရှိထိုင်နိုင်တယ်အဲ့ဒီပုံစံမျိုးလေးပြုပြင်ပါတချို့ပေါင်းအောက်တွေမှာခေါင်းပပလေးတွေခုပြီးမှထိုင်ရင်လည်းရပါတယ်တချို့အဲ့လိုလေးခုလိုက်မှပဲအဆင်ပြေသွားတာရှိပါတယ်အဲ့တော့မိမိတို့အဆင်ပြေတဲ့ပုံစံနဲ့ထိုင်ပါခြေရှိလေးတက်တောင့်တက်တာလေးထိုင်နိုင်တဲ့ပုံစံပြုပြင်ပါဣရိယာပုဂ္ဂိုလ်စိတ်တိုက်ကြပြုပြင်ပြီးပြီဆိုရင်တော့ဒီဣရိယာပုဂ္ဂိုလ်တခါတည်းကျန်ခင်ကျန်ပြင်ပေါ်မှာခြားထားတဲ့အထုပ်လေးတစ်ထုပ်လိုပဲထားထားလိုက်တော့ခန္ဓာကိုယ်ကိုယ်လုံးကြီးကိုသူ့အတူနေပြီးတော့မှလွှတ်ထားလိုက်တော့ငါကိုယ်ကလေးကဖြစ်ပျက်မြင်ပြီးသားဆိုရင်ဖြစ်ပျက်ပဲရှုပါငါကိုယ်ကလေးကစိတ်ကိုရှုတတ်တယ်တိမှုလေးကိုရှုလို့တတ်တယ်စိတ်ကိုတတိထားပြီးနေလို့တတ်တယ်တီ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 နေတာလေးကိုဇရလေးကြီးနေလို့တတ်တယ်ဆိုရင်စိတ်ကိုရှုပါဘုရားကိုတိနေတာလဲဒီလိုမိငုံထုတ်ကြည့်လိုက်ပြီးတော့ပါတိနေတာလေးကိုတွေ့သွားတယ်ဩတီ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 နေတယ်ခန္ဓာကိုယ်တစ်ခုလုံးကိုခြုံငုံပြီးတော့မှတိနေတယ်အဲ့ဒီတရားကြီးကခရယ်ပြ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 လေးနဲ့အရန်မြန်တဲ့နှုံထားတဲ့တရိပ်ရိပ်လေးသွားနေတယ်အဲ့လိုလေးသိမှုလေးကိုတွေ့တယ်ဆိုရင်အဲ့သိစိတ်လေးကိုပဲတတိလေးထားပြီးတော့မှကြည့်နေပါအဲ့လိုရှုလို့မတတ်သေးဘူးဆိုရင်ရှုစွာစိတ်ကိုနာသီးပြနှခမ်းပြနှာခေါင်းဘဝနာမှာထားရပါအသက်ရှူသွင်းတာရှူထုတ်တာပုံမှန်လေးပဲလုပ်ပါကိုယ့်ရဲ့ခန္ဓာကိုယ်ကိုယ်လုံးကြီးကိုတောက်ပြီးတော့မှလက်တွေတောက်ပြီးမှထားနဲ့လက်ကိုတစ်ချက်ကြည့်လိုက်တောက်တင်းနေလားတောက်တင်းနေလျှော့ကြတာပကုံးကြောတွေကိုကြည့်လိုက်တင်းနေလားတင်းနေလျှော့ကြတာမျက်မှောင်ကြီးကျုပ်နေလားမျက်ခုံးတွေမျက်လုံးတွေအရင်တင်းကြံ့နေလားအသားလေးလျှော့ထားပါပြီးရင်စိတ်ကိုတသားလေးပဲနာသီးပြနှခမ်းများထီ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 နာသီးပြနှခမ်းပေါဝါနာမှာထားပြီးတော့ပါနှာခေါင်းအပေါဝါလေးနှခမ်းပြားလေးအထက်နှခမ်းပြားလေးအဲ့ဒါရှူသွင်းတဲ့အခါမှာလေးလေးရဝင်သွားတယ်ထီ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 ထ
ထွက်လေးလေးထွက်တယ်ပွတ်တာပြီးတော့ဒီဆိုရင်ရက်သွားတယ်အဲ့ဒါလေးကိုတိပေးနေပါအထီးတဲ့နေရာမှာပဲတိပေးနေပါအထီးချက်ကလေးမှာပဲတိပေးနေပါလေချောင်းကြီးနောက်ကမလိုက်နဲ့လေအလုံးကြီးနောက်ကမလိုက်နဲ့လေရှည်မျောမျောနောက်ကမလိုက်နဲ့လေしょがねしょがねなんかもらいね。ティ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 レオベ。あてい便ねば。たらざ倒しょあてい便ねば。最後ななてじゃ、なかんじゃ、あたなかんじゃ。えなれまだ、びらまあたしゅうつんしゅうとうをぽんまんれべろば。ろもしゅうばう。နဂိုရှူနေကြပုံမှန်လေးပဲရှူပါ ထိတဲ့နေရာလေးမှာထိချက်ကလေးမှာအစိုက်ကိုထားတာပါ နည်းနည်းလေးသိမ်မွေ့လာတယ်ငြိမ်းလာတယ်ဆိုရင်အဲ့နားလေးမှာပဲတိနေတယ်ဆိုတာရှိပါတယ်တိနေတယ်တိနေတယ်အဲ့ဘက်ကိုပြောင်းလိုက်ပါဗြဟ္မာထိတဲ့နေရာမှာစိတ်ကိုထားရတယ်တိနောက်ထိတာလေးကမိန်ပြီးတော့မှတိမ်မထင်ရှားပဲနဲ့အမှအိမ်လာမှာပဲတည်နေတယ်အိမ်လာမှာပဲတည်နေတယ်အတိတဲ့နေရာကိုပြောင်းလိုက်ပါဇတိုက်တည်ပေးနေပါဇတိုက်တည်ပေးနေပါနေရာအိမ်နေရာမှာပဲစိတ်ကိုထားထားပြီးဇတိုက်တည်ပေးနေပါဒါလေးကိုအရင်ဆုံးစူးစမ်းကြည့်ပါဇတိုက်တည်ဖို့စူးစမ်းကြည့်ပါဒါတွေကြတော့လေလှုပ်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 လေးတွေမမမမမလေးတွေဖြတ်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 တွေတွေ့တက်ပါလားအဲ့လိုလေးတွေတွေ့တယ်ဆိုရင်လည်းအဲ့လိုလေးပဲကြည့်နေပါအိမ်သားမှာအဲ့ဒါပဲထိုင်ကြည့်နေပါသိပေးနေပါစတိုက်သိပေးနေပါလောလောဆယ်တော့ကိုယ့်ရဲ့ရှုခံအာယုံဟာမှန်တယ်မှားတယ်မဝေဖန်ပါနဲ့ဟုတ်စတိုက်သိပေးနေပါတတိကိုစတိုက်ရအောင်လေ့ကျင့်ပါမယ်တတိဝိရိယတမာတိဇတိုက်ရအောင်လေ့ကျင့်ပါမယ်စိတ်ကိုထားဖို့နှစ်နေရာပြောထားတယ်နာသီးပြနှခမ်းပြလေထိချက်လေးမှာထားလို့ရတယ်အိနေရာကနေအခုရွှေ့တယ်တိတဲ့နေရာကိုပြောင်းလိုက်တယ်အိနာလေးမှာပဲအိုင်ဝန်ထဲမှာတိနေတယ်တချို့ကရင်ညွနာတိတယ်လို့ပြောတယ်အဲ့ဒီပြောတဲ့ပုဂ္ဂိုလ်အတွက်ရင်ညွနာကိုပြောင်းမယ်တချို့ကခေါင်းနေရာတိတယ်လို့ထင်ရတယ်အဲ့ဒါကိုခေါင်းထဲကိုပြောင်းလိုက်မယ်တချို့ကနှောင်းနောက်ကသိတယ်လို့အဲ့လိုပြောတယ်အဲ့တော့အိမ်သားကိုပြောင်းလိုက်မယ်သိနေတာကိုတတိထားနေမယ်ဘာလို့သိနေလဲဆိုအလွယ်ပြောရင်လောလောဆယ်လွယ်တဲ့လူတွေရဲ့လွယ်တဲ့လူတွေပြောတဲ့ပုံစံအသက်ကြီးပြီးတော့မှနည်းနည်းညံနှုတ်တဲ့ပုံစံတွေပြောတဲ့ပုံစံအရအမှလှုပ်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 တွေခါလေးဖြတ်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 ပုံစံမျိုးလေးတွေတွေ့နေတယ်သိနေတယ်ဆိုတော့အဲ့ဒါကိုပဲဇတိုက်သိအောင်အရင်ဆုံးစူးစမ်းပါမယ်ဒါဟာစိတ်လားရုပ်လားဘာလားညာလားမတွေးပါနဲ့ဟုတ်စတိုက်သိအောင်အရင်လုပ်ပါဖြစ်ဖြစ်မြင်ပြီးသားပုဂ္ဂိုလ်များတော့ဖြစ်ဖြစ်ပဲရှုပါမထိုင်းမိုင်းနဲ့ထိုင်းမိုင်းရင်ကြာပဲထိုင်းမိုင်းနဲ့ဆိုတာကိလေသာခိုးလို့ရတာပါခေါင်းတက်တဲ့ထားပါနှစ်ပေါင်းများစွာကြာပြီးတော့မပေါင်းမြောက်တာကိလေသာတွေခိုးလို့ပါကောင်းတဲ့ထားပါအာယုံလေးစူးစိုက်ထားပါဇတိုက်သိနေပါဇတိုက်သိနေရင်တတိရှိတယ်ဒီတစ်ချက်ကိုလည်းသိတယ်တတိပါပါတယ်ဒီတစ်ချက်ကိုလည်းသိတယ်တတိပါပါတယ်တတိယသူကြီးတက်တက်လာတာမဟုတ်ဘူးဝိရိယလည်းပါတယ်တမာတိလည်းပါတယ်သူတို့ကိုတမာတိမဂ်ခင်၃ပါးလို့ခေါ်တယ်သူတို့ရှိနေရင်လောဘဒေါသမောဟမရှိပါဘူးဘာကြောင့်လဲဝမ်းထဲမှာစိတ်ထဲမှာတတိပဌာန်ရှိနေလို့ပါတတိပဌာန်ရှိနေရင်သောကတွေပရိဒေဝတွေ
ရင်ပူရတာတို့ငိုကြွေးရတာတို့လည်းသူတို့ကတားမြစ်ထားပါတယ်ဖယ်ရှားပေးထားပါတယ်ဒါတော့တတိပဲရှိပါသေးတယ်ပညာမပါသေးပါဘူးလောလောဆယ်တတိမြဲဖို့အရင်သိကျင်ပါတတိမြဲသွားရင်ပညာဆိုတာနောက်ကနေတာတာလေးလိုက်လို့ရတယ်တာတာလေးလွယ်သွားတယ်ပညာကတတိမြဲဖို့အရင်လေ့ကျင့်ပါဇတိုက်သိနေဖို့အရင်လေ့ကျင့်ပါတိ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 ဇတိုက်သိနေပါဇတိုက်သိတဲ့နေရာကိုလည်းနားလေလွယ်အောင်လွယ်တဲ့စကားလုံးလူဘိန်းတွေနားလေတဲ့ဟိုတောအပုပ်ကိုတွေနားလေတဲ့စကားလုံးတွေနဲ့ပြောထားပါတယ်အဲဒီတော့အရန်ကိုလွယ်အောင်ပြောမယ်ဆိုစိတ်ကိုကျင်ပတ်မှထားတာဒါအရန်ကိုလွယ်အောင်ပြောအဲ့နမှာလေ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 းတွေ့တယ်ဆိုအဲ့ဇတိုက်တိနေလောလောဆယ်ဇတိုက်တိနေရှင်ပြားတပည့်တော်စိတ်ပဲမှမပြေဘူးဇတိုက်တိတယ်ရှင်ပြားအဲ့နမှာပဲဇတိုက်တိတယ်အဲ့ခေါင်းထဲရလို့ထင်ရဲအဲ့နမှာဇတိုက်တိနေတယ်အဲ့နမှာဖြည်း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 လေးဖြည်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 းလေးလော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 လေးဒါလေးတွေဇတိုက်တိတယ်ဟုတ်ပြီဇတိုက်တိအောင်ပဲကြိုးစားဇတိုက်တိပါဇတိုက်လေးတိပေးနေပါတတိလေးထားပါဝိရိယလေးထည့်ထားပါသရတိမှာတတိရှိလာမယ်တတိရှိလာမှာတတိရေမင်းတော်ကွာဘာဟုတ်ကြည့်ပါတတိရဲ့ပဋ္ဌာနံလို့ခေါ်တဲ့တတိရဲ့တရားကိုနောက်တော့ပြရပါမယ်အခုဦးစင်းတည်ပေးနေတာကဘာဟုတ်ဥတီပြီးတော့မှရှုဖို့လဲဆိုရင်စိတ်ကိုရှုပါဒါကြောင့်တခြားနေရာတွေမတည်ပဲနဲ့အဲ့ဒီနာကိုတည်တာပါရင်ညွတ်နာအယုန်ထဲမှာတိနေတဲ့နေရာစိတ်ကိုရှုဖို့တည်တာပါအဲ့ဒါစိတ်လားလို့မေးတော့ဟုတ်ချင်မှဟုတ်ပါလိမ့်မယ်။နော်။သူများတံပေးလဲသူများမဟုတ်ဘူးပြောရလဲမဟုတ်ဘူးလို့သာလက်ခံလိုက်ပါ။ဒါလူဘိန်းနားလဲတဲ့ပုံစံနဲ့လောလောဆယ်အစပဲရှိသေးတယ်။အစပဲရှိသေးတယ်။ကိုတကယ်မမြင်နိုင်တဲ့ဟာကြီးတွေကိုအမြင်ကြီးတွေကိုလိုက်ပြီးတော့မှတောင်းပေးလိုက်မြောင်းပေးလိုက်လုံမနေနဲ့။အစပဲရှိသေးတယ်။စတိုက်လေးတရားအောင်ကြိုးစား။နော်တချို့ဆိုရိုးရိုးသားသားဘာမှမသိဘူး။ဒီလိုပဲပြောစကားနားထောင်ပြီးတော့မှအကျင့်နဲ့အတွန့်လည်းမတက်ဘူး။ဒါလိုလုံနေဆိုတော့လုံနေတယ်အဲ့တခါတည်းညံကပွင့်လာတာညံလိုက်တာလို့အဲ့တော့အံ့ဩရတယ်သူတို့ညံတာတွေဖြစ်ထွန်းတော့မှာပဲဒီမှာဟောရဲလာတယ်မြတ်စွာဘုရားပြောတာပန်တယ်ဇတိုက်လေးရှုလေရင်သတိပဋ္ဌာန်ကိုဇတိုက်အားထုတ်ရင်ခုနှစ်ရက်တို့ဘာလို့ဆိုတာမှန်တယ်အဲ့လိုလက်ခံလာဒါကြောင့်မာစီဆရာတော်ကြီးကလည်းဒီဥစ္စာကိုသူ့ရဲ့အတွေ့အကြုံနဲ့ကာလပိုင်းခြားလေးကိုပြောထားတာတွေလည်းရှိပါတယ်အဲ့တော့ကိုယောဂီတွေမပေါင်းမြောက်ဘူးဆိုတာစတိုက်တီအောင်လည်းမလုပ်ဘူးပြီးရင်လည်းတည်တလို့လို့ဘာလို့လို့အလိုရောင်ဝါဝါတွေဖြစ်နေကြအခုစတိုက်တီအောင်ကြိုးစားပါဒီအချိန်ကဘာဝနာမရအချိန်ဖြစ်တယ်တွေးရမယ့်အချိန်မဟုတ်ဘူးစတိုက်ရှုမှတ်ပွားများရမယ့်အချိန်ဖြစ်တယ်အာယုန်ထဲမှာတည်နေတယ်စတိုက်တည်ပင်နေပါစတိုက်တည်လာပြီစိတ်ကိုနေရာချတော့မယ်တတိကိုနေရာချတော့မယ်အဲ့ဒါစိတ်တဲ့ဝိသန္ဒနာလက္ခဏာတဲ့တရားကိုတွေ့တယ်ဆိုတာစိတ်ကိုတွေ့တယ်ဆိုတာဘယ်လိုတွေ့တာလဲရုပ်ကိုတွေ့တယ်ဆိုတာဘယ်လိုတွေ့တာလဲလက္ခဏရတပစ္စုပ္ပထပဋ္ဌာန်နဲ့တွေ့ရင်တွေ့တာပဲတဲ့စားထဲမှာထေရဝါဒအကျဉ်းခံထဲမှာအဲ့လိုပြထားတယ်ဒါဆိုရင်စိတ်ကိုလက္ခဏာနဲ့တွေ့ရင်သူ့ကိုတွေ့ပြီဒါဥစဉ်စိတ်ကိုပဲပြောပါမယ်စိတ်တံဝိသန္ဒနာလက္ခဏာအာယုံကိုသိနေတာစိတ်တဲ့ဒါဆိုရင်သိနေတာကိုတွေ့ရင်စိတ်ကိုတွေ့ပြီအခုစရိုက်သိလာပြီတီတီအတီတီတီနားလေးကနေနှာခေါင်းနားရင်ညွတ်နားအဲ့လိုထားလိုက်ပြီတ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 ီအရေးရေးရေးလေးကိုသိတယ်လို့သိလို့သိလို့သိတယ်ဘလို့ပဲပြောပြောကြိုက်တယ်လို့ပြောယောဂီသူကသူပြောတတ်တယ်လို့ပြောပလိစေစရိုက်တော့သိနေပြီဟုတ်တယ်အဲ့တော့အဲ့မပြောသွားဘူးခင်ဗျာတပည့်တော်မအဲ့သွားဘူးမငိုက်သွားဘူးမလွင့်သွားဘူးစရိုက်သိတယ်ဟုတ်ပြီဇရိုက်တည်တယ်မှန်ပြီ။ဘာမို့အခုလက္ခဏာလေးတခုထည့်ပေးပါ။စိတ်ရဲ့သဘောဟာဗာလဲ။စိတ်ကိုတွေ့တယ်ဆိုရင်ဘယ်လိုတွေ့မှာလဲ။လက္ခဏာရတပိစုပ္ပန္နဗဒ္ဒထံနဲ့တွေ့ရင်စိတ်ကိုတွေ့တာပဲ။စိတ်ရဲ့လက္ခဏာကဗာလဲ။သိနေတာစိတ်။စိတ်ရဲ့လက္ခဏာသိတဲ့လက္ခဏာရှိတယ်။စိတ်ရဲ့သဘောကသိတဲ့သဘောရှိတယ်။ဒါဆိုသိတဲ့သဘောကိုတွေ့ရင်စိတ်ကိုတွေ့တယ်။သိတဲ့လက္ခဏာကိုတွေ့ရင်စိတ်ကိုတွေ့တယ်။လက္ခဏာတို့သဘောတို့ရှုပ်နေတာပဲတိတာကိုတွေ့တယ်ဆိုအတိတာကိုတွေ့ရင်စိတ်ကိုတွေ့တာပဲရှုပ်တယ်တော့အေးတိသွားပြီအေးကနေရွှေ့တယ်တိသွားပြီရှားကနေရွှေ့တယ်တိသွားပြီကျင်ကနေရွှေ့တယ်တိသွားပြီ
စိတ်ရောက်ရက်ခတ်တဲ့တိနေတယ်တကူလုံးပဲအရှင်များချုံကုန်ပြီးတိနေတယ်အမှန်တာပေါ့အဲတိနေတာကိုသတိထားရင်စိတ်ကိုသတိထားခြင်းဖြစ်တယ်အဲတိနေတာလေးကိုသတိထားပါမယ်တိနေတယ်ဆောနာရင်ညွတ်နာမှာထားရတယ်နောက်ပိုင်းကျတော့ဒီကုလုံးကိုချုံကုန်ပြီးတော့မှတည်နေတယ်ရရင်လည်းတည်သွားတယ်ပူရင်လည်းတည်သွားတယ်အတန်ကြားရင်လည်းတည်သွားတယ်တော်တော့ရရင်လည်းမကုတ်ပါနဲ့အုံးညောင်းရင်လည်းမကြွလိုက်ပါနဲ့အုံးနည်းနည်းတီးခံပေးပါဦးဘာကြောင့်အဲ့လိုပြောရတာလဲလို့မေးရင်ရရင်ကုတ်ချင်တဲ့စိတ်ပေါ်တာကိုမတွေ့လို့ပါခါနာပြီးတော့ခါဖြောက်ချင်တဲ့စိတ်ပေါ်နေတာကိုမတွေ့လို့ပါခြေောက်လေးကြွချင်တဲ့စိတ်ပေါ်တာကိုမတွေ့လိုက်လို့ပါခန္ဓာကိုယ်လှုပ်ရှားတာကအလိုလိုမလှုပ်ပါဘူးကြောကျင်တယ်ရွှေ့ကျင်တယ်တုတ်ကျင်တယ်အဲ့ဒီစိတ်တွေကခိုင်းလို့လှုပ်တာပါအဲ့ဒီစိတ်ကလေးတွေကိုတွေ့အောင်လောလောဆယ်ကိုယ်လုံးကိုအငြိမ်ထားရပါတယ်ရရင်လည်းမကုတ်ပါနဲ့ညောင်းရင်လည်းမပြင်ပါနဲ့တိခံလိုက်ပါဦးပြီးရင်အဲ့ဒီပြင်ကျင်တဲ့စိတ်ကြောကျင်တဲ့စိတ်ကုတ်ကျင်တဲ့စိတ်မြင်အောင်ကြည့်ပါအဲ့ဒီစိတ်ထဲမှာဒိဋ္ဌိကကိန်းနေပါတယ်ကိန်းနေလို့တရားမရတာပါဒိဋ္ဌိကတွဲပူးဝင်ပြီးရှိနေတာအဲ့ဒီစိတ်ထဲမှာဟိုငါရတယ်ငါကုတ်ချင်တယ်အဲ့လိုလေးဖြစ်နေတာစိတ်အေးလေးထားပါအရင်လည်းပိတ်ပြီးတော့မှေ့ပြီးတော့အာယုံမပြောက်သွားသေးနဲ့အဲဒါဆိုတိုင်းမိုင်းသွားတာအာယုံဆိုင်ထားမယ်အရင်လည်းရောက်ရက်ခတ်ပြီးတော့မနေသေးနဲ့အရင်ရောက်ရက်ခတ်တဲ့လောတယ်ဆိုရင်လည်းပြန့်လွင့်နေတယ်ဝိရိယလွန်ရင်ဥဒ္ဒစ္စပြန့်လွင့်တဲ့ဘက်ကိုပြေးသွားတယ်လောနေတာများရင်လည်းရောက်ရက်ခတ်တယ်ငြိမ့်တာများရင်လည်းအိတ်ငိုက်သွားတတ်တယ်တိုင်းမိုင်းပြီးအိတ်ငိုက်သွားတယ်အဲ့နှစ်ခုကိုမျှကြည့်ရအောင်လေ့ကျင့်ပါစိတ်ကိုအရင်လုံးနေအာအရင်အားဆိုင်နေရောက်ရက်ခန့်စိတ်ကမငြိမ်ဘူးနည်းနည်းလေးအသက်ရှူလေးနှေးပြီးငြိမ်လာရင်လည်းအိမ်ငိုက်ထိုင်းမိုင်းတွားတက်တယ်အဲ့နှစ်ခုကိုကြားချပါလုံးဝလည်းမအိမ်ငိုက်သွားစေနဲ့အရင်ဒီလည်းလောမနေစေနဲ့ဒီတိုင်းလေးတည်ပဲနေအယူခံဖြစ်တဲ့တီလေးကိုသရကြည့်ပဲနေဆောနာပြောရတယ်ရင်ညွတ်နာလေးမှာလှုပ်လှုပ်လှုပ်လေးတွေ့တယ်အဲ့မှာသရိုက်ကြည့်နေတိနေတာကိုသတိထားမိတယ်အဲ့သရိုက်တိနေအာယုန်ထဲမှာတိနေတယ်အရှင်ပြားပြောတဲ့နေရာကြီးတကွဲတော့တခုမှမတိဘူးတဲ့တချို့ကပြောတယ်ဒါပေမဲ့တိတာတော့အာယုန်ထဲမှာတိနေတာပဲအဲ့ဒါဆိုလည်းအဲ့အာယုန်ထဲမှာတိနေတာကိုပဲသရိုက်ကြည့်နေလူပေါင်းစုံတည်းသူတို့ပြောတဲ့စကားလုံးတွေကိုပေါင်းစုံသုံးထားပေးပါတယ်အယုန်ထဲမှာတည်နေတယ်သရိုက်တည်နေနည်းနည်းမောလာသလိုပဲတဲ့တချို့ကပြောတာနည်းနည်းရင်မောသလိုခံစားရတယ်အဲ့လိုလည်းပြောတာမမိနေဘူးတဲ့အဲ့ဒါလေးတွေဟုတ်တယ်စိတ်ဆိုတာကရှိသိနောက်သိရှိသိနောက်သိဆိုတော့မမိကြည့်လိုက်ရင်မရှိတော့ကြည့်လိုက်ရင်မရှိတော့ကြည့်လိုက်ရင်မရှိတော့အဲ့တဘောမျိုးဖြစ်နေတယ်အခုပဲအသက်ရှူချလိုက်တဲ့စိတ်လေးနောက်ကကြည့်လိုက်မရှိတော့အရင်မြန်နေတယ်အဲ့ဒါဟာဖြစ်ဖြစ်ဘက်ကိုတော့ရောက်နေပါပြီအဲ့တော့တည်ပင်နေပါသရိုက်တည်ပင်နေပါခန္ဓာကိုယ်မှာထိုင်နေပေမဲ့လည်းနည်းနည်းလေးလှုပ်စီလှုပ်စီပုံစံမျိုးလေးရှိပါတယ်ခါလေးကိုနည်းနည်းလေးဖြောင်းလိုက်တာတပြင်းလေးချလိုက်တာလက်ကလေးလှုပ်သွားတာခေါင်းလေးလှုပ်သွားတာလေးလေးလည်းရှိပါတယ်အဲ့ဒါလေးကိုလည်းသိပေးနေပါအဲ့ဒါစိတ်ကခိုင်းလိုက်လို့လှုပ်သွားတာပါအဲ့လိုခိုင်းလိုက်တဲ့စိတ်ကိုမမြင်သေးဘူးဆိုရင်လွတ်သွားတာပါခုမှလွတ်သွားတာလေအရင်များနေလို့ပါခေါင်းကုန်းနေပြန်မှတ်ပါမှတ်ချင်တဲ့စိတ်လည်းပြန်မှတ်ပါဒီကတည်းကခေါင်းကုန်းငုတ်သွားပါတယ်ပြန်မှတ်ပေးပါတဲတဲလေးထားပါခေါင်းစိတ်ကိုတွေ့တယ်ဆိုတာဘယ်လိုတွေ့တာလဲလက္ခဏာနဲ့တွေ့ပါတယ်စိတ်ရဲ့လက္ခဏာဟာဘာလဲအာယုံကိုတိတဲ့လက္ခဏာရှိပါတယ်ဘာလို့တိနေလဲ
အဲ့တိနေတယ်ဟုတ်တယ်တိနေတယ်တိနေတယ်ဆိုရင်အဲ့ဒါစိတ်ပါပဲပူတယ်အေးတယ်ဆိုတာတွေကရုပ်တွေပါအာယုံထဲမှာတိနေတယ်ဆိုတဲ့စကားကိုတော်တော်များပြောပါတယ်အဲ့ဒါစိတ်ပါတိနေတယ်အေးအတိတွေကမမြဲနေဘူးမငြိမ်နေဘူးမငြိမ်နေဘူးဆိုတာဟာဝိပဿနာရဲ့တော၄၀ထဲမှာဆလတော်ဆိုတာပါတယ်ဒါလည်းမှန်တယ်ဆလတော်ဆိုတာနဲ့တွေ့နေတာအဖြစ်ပြက်လာပြက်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 သွားတာပျောက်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 သွားတာဟာမှန်တယ်စိတ်လေးတွေကတိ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 လေးတွေကပျောက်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 တစ်ခုပျောက်လိုက်အစားထိုးပျောက်လိုက်တစ်ခုပျောက်လိုက်အစားထိုးလိုက်တစ်ခုပျောက်လိုက်အစားထိုးလိုက်အဲ့လိုတွေ့နေတယ်ဆိုရင်တော့အဲ့ယောဂီဟာဖြစ်ပြက်မြင်တယ်ဆိုတဲ့ဘက်ကိုရောက်လာပါပြီအဲ့တော့မကြပါဘူးဒီဥစ္စာအရှုခံအာယုံမှန်တယ်ဆိုရင်နောက်ကတိတဲ့ဉာဏ်ကလည်းလိုက်လာပါမယ်ကြိုးစားပြီးရှုမှတ်ပါတန်တရားတစ်လျှောက်လုံးမှာဒီလိုအတိမတိဘူးပါဘူးဒါကြောင့်မြတ်စွာဘုရားသင်ချက်သားတို့ကငါဘုရားရောတစ္ဆာမတိတဲ့အတွက်တန်တရားမှာရှေ့ခဲ့တယ်ဒီလိုပြောတာပါအဲ့ဒီတိစိတ်ထဲမှာတိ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 လေးတွေကမမြဲနေဘူးလို့ပုထုဇဉ်မြန်မာကြီးတွေတောင်မသိပါဘူးပုထုဇဉ်မြန်မာပါเนาะပုထုဇဉ်မြန်မာဆိုရင်တို့ကအဲ့အတိဓာတ်လေးကိုတစက်တည်းမြဲနေတယ်လို့ယူပြီးတော့မှမြန်မာပြည်ရောက်သွားတာပါဒါကြောင့်ဟိုဘကမြန်မာတို့ဆိုငါတို့ဘုံကတော့မြဲတယ်ဆိုတော့အဲ့လောက်တော့ဖြစ်သွားပါအခုကိုကနေအမှန်တရားကိုတွေ့လာပြီအမှန်တရားဆိုတာတစ္ဆာတရားဆိုတာအမှန်ကိုပြောတာပါအဲ့ဒီအတိလေးတွေကမမြဲနေဘူးပဲမငြိမ်နေဘူးပဲတီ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 အေးတဲ့အတိလေးကတစ်ချက်ပြီးပျောက်သွားတာပဲရှားတဲ့အတိလေးကလည်းတော်တော်ကြာတော့ပျောက်သွားတာပဲခါနာတဲ့အတိလေးကလည်းပျောက်သွားတာပဲစိတ်ရောက်ရက်ခတ်တယ်ရောက်ရက်ခတ်တဲ့ဟာရောက်ရက်ခတ်တဲ့စိတ်ပဲအားရောက်ရှားနေတယ်ရှားတာရှားတဲ့စိတ်ပဲအတန်ကိုစောင့်နေတယ်ဘာတန်များတာမလဲစောင့်နေတာစောင့်နေတဲ့စိတ်ပဲအခုစရဘာပြောမလဲဆိုနားထောင်နားထောင်နေလဲစိတ်စောင့်နေလဲစိတ်အဲ့ဒါတိတာပဲအဲ့အဲ့ဒါစိတ်ပဲစိတ်ဆိုတာအဲ့ဒါကိုပြောတာပဲတိနေတာကိုပြောတာပဲဘာလို့တိနေလဲဘေးကွန်းထုတ်ကြည့်လိုက်ဘာလို့တိနေလဲတိနေတာတွေ့လားဟောတိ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 ဒါလေးတိဇက်တိုင်းပဲတိတယ်ဒါရဇက်ပဲဩမမြဲဘူးဆိုတာတွေ့ပါတယ်ဩရေရေရေလေးပဲတချို့ယောဂီကပြောဟုတ်တယ်ရေးရေးကလေးပဲတန်းနေတယ်ဟုတ်တယ်ခန္ဓာအစဉ်တန်းတယ်ဆိုတာကိုပြောတာပဲအဲ့ထဲမှာမှဖတ်တာပြစ်စရာဝေဒနာဝေဒနာပြစ်စရာတဏှာတဏှာပြစ်စရာဥပါဒံအဲ့ထဲမှာပါသွားတာကိုပြောတာဆေးလေးနည်းနည်းဒီဆိုပြီးတော့မှဖြစ်သွားတယ်ဖတ်တာကြောင့်ဝေဒနာလေးဖြစ်တယ်ခံစားမှုလေးဖြစ်တယ်အဲ့ဒါကိုညှိသွားတယ်တဏှာဆွဲလန့်တဲ့ဥပါဒံခက်ကြကြလေးပေါ့ခက်ကြကြဆိုတာခဏလေးပြောတာပါပဲအဲ့ဒါနဲ့ကံမြောက်သွားတယ်ခုမှရားတယ်စိတ်လည်းဘတ်ဆိုရားတဲ့စိတ်ကသွားတယ်အဲ့ဒါလေးကိုသိမကြိုက်ဘူးအလိုမကြတဲ့စိတ်လေးပေါ့အရာဖြောက်ချင်တယ်ဖြောက်ချင်တဲ့စိတ်လေးဘတ်ဆိုကိန်းသွားတယ်အဲ့ဒါတဏှာဥပါဒံကံဆက်နေပါပြီကုတ်ချင်တယ်မကုတ်ရမနေနိုင်ဥပါဒံကုတ်လိုက်တဲ့ကံဒါနားလည်အောင်ပြောတာဖြစ်စဉ်ကအသေးစိတ်မှဆိုရင်မှတိတိတိလေးတွေမှစိတ်ဖြစ်စဉ်လေးတွေကနုနုညံ့ညံ့လေးနဲ့ပျောင်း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 သွားသတိထားပြီးတော့မှကြည်ပါသတိထားပြီးတော့မှကြည်ပါလူရင်းကတိနေတာကိုသတိထားပါတိနေတာကိုနားမလဲဘူးဆိုရင်အာယုံထဲမှာတိနေတယ်သတိထားပါတိနေတာကိုနားမလဲဘူးအာယုံဆိုတာလည်းနားမလဲဘူးဆိုရင်ရင်ညွတ်နားမှာထားတာပါစိတ်ကိုရင်ညွတ်နားမှာထားတာပါအဲ့ဒါကိုနားမလဲဘူးဆိုရင်ရင်ဘက်မှာထားတာပါအဲ့တော့ဘာကိုတွေးပါလဲလောလောလောလေးတွေးရဆိုလောလောဆယ်အဲ့ဒါကိုဇတိုက်တိပါဇတိုက်တိနေပါအဲ့ဒါစိတ်လားလို့လမ်းမင်းတော့စိတ်မဟုတ်ပါဘူးစိတ်ဆိုတာကစိတ်တံဝိသနာနာလက္ခဏာတိရလက္ခဏာကိုတွေးပြီးဆိုမှစိတ်ကိုရောက်ပါမယ်ဒါအဲ့ဒီအသေးလေးတွေကဘာကြောင့်ပေါ်လဲဆိုအာယုံဓာရတိုက်လို့ပေါ်တာပါအဲ့ဒီခါကျမှတကယ်မဟုတ်ဆရာတော်ကြီးတို့မြတ်စွာဘုရားတို့ဟောလို့ရင်စိတ်ကိုတွေးပါမယ်ဖြတ်ဆိုပြီးအာယုံလာတိုက်တဲ့အသေးလေးဘက်ကနေပေါ်သွားဖြတ်ဆိုအာယုံလာတိုက်တဲ့အသေးလေးဘက်ကနေပေါ်သွားဟောဒီအသေးလေးတွေကအာယုံတိုက်လို့ပေါ်တာပဲဒါတော့ကိုကအာယုံဆိုတဲ့အကြောင်းတစ်ခုတည်းတွေ့တာပါပရိသတ်သမုပ္ပါဒ်မှာအာယုံဓာရနှစ်မျိုးဟောတယ်အဲဥပိ္ပမရုပါရုမှာအာယုံရောဓာရရောအဲ့ဒါကိုဂျားထဲမှာတခြားလိုအပ်ချက်အကြောင်းတွေမှာဖြည့်ဆွတ်ဟောပါတယ်
ဒါပရိစ္ဆေသမုပ္ပါဒ်ကိုအစင်းမြင့်ပိုင်းမှာဆိုရင်အဝိဇ္ဇာတင်္ခါရတဏှာဥပါဒံဘဝအဲ့ဒီအကြောင်းတွေမှာထည့်ပြီးတော့မြင်ပါတယ်အဲ့လိုအကြောင်းအများကြီးတဲမှာကိုကအခုတစ်ခုတောင်မှမမြင်သေးဘူးဆိုရင်ဘဝကဟာတွေကအဝေးကြီးလိုပါသေးတယ်သို့တော့ဒီအကြောင်းအကျိုးတွေကကိုယ့်ရဲ့ level ကိုယ့်ရဲ့အစင်တန်းရာတစ်ခုလောက်မြင်ရပါတယ်အများကြီးမြင်ရမယ်လို့မဆိုလိုပါဘူးတစ်ခုလောက်ကိုယ့်ဟာကိုယ်လက်ခံတဲ့သဘောကြတယ်ဟောဒါလေးတွေကအကြောင်းကြောင့်ပေါ်နေတာပဲဒီစိတ်ကလေးကအာယုံတိုက်တော့ပေါ်လာတာပဲအဲငါကလည်းရှိနေတာမဟုတ်ဘူးအခုမှအာယုံလေးလာတိုက်တယ်အေးသွားတယ်ဟောအေးမှန်းတိသွားတယ်အခုအတန်လေးလာတိုက်တယ်ကြားသွားတယ်အတန်ကိုတိသွားတယ်အတိလေးတွေရအာယုံတိုက်လို့ပေါ်တယ်အဲ့လောက်နားလေတယ်အဲ့လောက်မြင်တယ်ဆိုရင်လည်းလုံလောက်ပါတယ်ဘာကြောင့်လဲစိတ်ကလေးတွေဘာကြောင့်ပေါ်လာလဲဆိုတော့သူတွေ့တယ်စိတ်ကိုတွေ့တယ်အပြက်ကိုတွေ့တယ်ဒါကိုယုံမုံကြီးငွေတယ်ဆိုရင်ချုပ်သွားရင်နိဗ္ဗာန်တွေ့ပါမယ်မြ мян တွေ့ပါမယ်အဲ့ဒါတရားကိုအများကြီးသိကျင်နေပါတယ်စိတ်ကလို့ညွတ်နေသေးရင်လွံ့မြောက်တဲ့ဒီခြုံငိမ့်မှုကမပေါ်လာဘဲဖြစ်နေတတ်ပါတယ်အဲ့တော့မင်းများဆန်းဆန်းရကျင်နေဆိုဒီတစ်ခုကိုဇတိုက်ရှုပါတိနေတယ်တိနေတာစိတ်ပဲတိတာကိုရှုပါတိတာကိုရှုပါတစ္ဆာမြဲမြဲဆိုက်အောင်လို့တိတာကိုရှုခိုင်းခြင်းဖြစ်တယ်တစ္ဆာမြဲမြဲဆိုက်ပါလိမ့်မယ်စတိုက်တီးပေးနေပါမလစ်တန်းလေးတီးပေးနေပါစိတ်ရဲ့လက္ခဏာဟာအာယုံတီးတဲ့လက္ခဏာစိတ်ရဲ့သဘောဟာအာယုံတီးတဲ့သဘောတီးနေတာစိတ်ပဲအဲ့ဒါဆိုရင်စိတ်ကိုတွေးပါမယ်သူ့ရဲ့သဘောသူ့ရဲ့လက္ခဏာကိုတွေ့ပါပြီ။နောက်ရောက်ရောက်သွားတယ်ဆိုတာစိတ်ပါပဲ။စိတ်တန်ပုံပင်ကမရတန်။အတန်ကြိုက်အတန်စီရောက်သွားတယ်။ရရင်ရတဲ့စီရောက်သွားတာ။အဲ့လိုရောက်သွားတာလေးကိုသတိထားမိတယ်ဆိုရင်စိတ်ကိုသတိထားမိတာပါ။စိတ်ရဲ့ကိစ္စနဲ့တွေ့တာပါ။ပုံပင်ကမရတန်နဲ့ရှေ့သွားပြူခြင်းကိစ္စရှိတယ်။ရှေ့ကနေရောက်ရောက်သွားတဲ့ကိစ္စရှိတယ်။ယောဂီကအဲ့လိုတွေ့တယ်။ဘက်ဆိုရောက်သွားတာ။တန်အတန်ကြိုင်းအတန်စီရောက်သွားခါလိနာရဲဆိုခါစီဘက်ကနေရောက်သွား6ရောက်ကရရဲဆို6ရောက်စီဘက်ကနေရောက်သွားရောက်သွားတာလေးကိုသတိထားမိတယ်အဲ့ဒါစိတ်ကိုတွေ့တာပါစိတ်တန်ဝိသန္ဒနာလက္ခဏာပုပ္ပင်ကမရတန်တန်ဒဟနပဲဆိုပဋ္ဌာန်းတဲ့ခဏညင်းနေနေကြည့်လိုက်တဲ့အခါကျတော့စိတ်တွေတစိပြီးတစိတစိပြီးတစိတစိပြီးစိတ်တစိပြီးတစိအချားမရှိဘူးတဲ့တခြားထဲမှာစိတ်တွေဟာပြီးတော့မှရက်သွားတယ်လို့မရှိပဲထက်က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 အစားထိုးနေတယ်လို့ညာထဲမှာထင်လာတယ်အဆက်မပြတ်ပဲတရဇက်ပဲလို့ညာထဲမှာထင်လာတယ်တဲ့အဲ့ဒါဟာတဏ္ဍာနာပိစုပ္ပထာနဲ့ယောဂီပုဂ္ဂိုလ်ရဲ့ညာထဲမှာထင်လာမြင်လာတဲ့ပုံစံပဲအဲ့ဒါလည်းမှန်ပါတယ်အဲ့ဒါစိတ်ကိုတွေ့တာပါပဲ။သာဝေကျန်ငယ်မှာလာရှိသောစိတ်ကိုတွေ့ရှိတဲ့ပုံစံပါပဲ။လက္ခဏာရတပိစုပ္ပထာနေနဲ့တွေ့တာပါပဲ။တိတဲ့လက္ခဏာနဲ့တွေ့တယ်။ရောက်ရောက်သွားတဲ့ရှည်သွားပြူခြင်းကိစ္စလေးကိုလည်းတွေ့တယ်။တစ်ဆက်ထဲလိုဖြစ်နေတဲ့သဘောကိုလည်းတွေ့တယ်။ညနေမှာထင်လာတဲ့ပုံစံတစ်ဆက်ထဲလိုပဲတီတခုတိလိုက်နောက်ပေါ်လာပြန်ပြီ။တခုတိလိုက်နောက်ပေါ်လာပြန်ပြီ။တခုတိလိုက်နောက်ပေါ်လာပြန်ပြီ။အရတန္တနာပိစုပ္ပထနာပဲဒါဆိုသာဝေကျန်ငယ်နဲ့အညီတို့ဟာရှုနေတာပဲစိတ်ကိုတွေ့နေတာပဲအဲ့လိုတွေ့နေရင်ဖြစ်ပျက်ကပါလာပါပြီဖြစ်ပျက်မမြင်ပါနဲ့လို့မရပါဘူးအဲ့တိမှုကိုရှုပါမယ်တိမှုကိုရှုပါမယ်စူးစမ်းပြီးတော့မှရှုမှတ်ကြည့်ပါဥစဉ်ကအတန်ကိုခဏဖြောက်ထားလိုက်ပါမယ်။ကိုယ်ဘာသာကိုကြိုးစားပြီးရှုမှတ်ကြည့်ပါ။တတိဝိရိယတခြားထည့်တာပါ။ထိုင်ပိုင်းသွားမယ်၊အိမ်ငိုက်သွားမယ်ဆိုရင်အဲ့ဒါအထိနာမိတာကိလေသာဝင်တာပါ။တွေးကြောထဲမှာမျောနေမယ်ဆိုရင်လည်းကိလေသာဝင်တာပါ။အာယုံကိုသတိသိနေပါ။ကိုယ့်ရဲ့အာယုံကတီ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 ဆိုလည်းသတိသိနေပါ။ကိုယ်ကညာဏုသေးလို့လှုပ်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 ပဲတွေးတယ်ဆိုလည်းအဲ့လှုပ်လှုပ်လှုပ်ကိုသတိသိနေပါ။ကိုယ်ကရိတ်တရိတ်တလေးတွေတွေးတယ်ဆိုလည်းအဲ့ဒီရိတ်တရိတ်တလေးကိုသတိသိနေပါ။ပြီးတော့မှစိတ်ကိုရှုတာတိတာကိုရှုတာပဲဘာကိုတိနေလဲလို့ချက်ပြန်ကြည့်လိုက်ပါအ
အဲ့ဒါဆိုတန်းစီပြီးတော့တီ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 လေးတွေကိုမိပါလိမ့်မယ်စူးစားပြီးတော့မှရှုမှတ်ကြည့်ပါယောဂီအပေါင်းတို့ရောကောင်းတို့ဦးစဉ်အတန်ကိုခဏဖြောက်လိုက်ပါမယ
အတိထားပါမျောလွင့်ပြီးတော့မနေပါနဲ့အာယုံစူးစိုက်မှုလေးစတိုက်သိနေတာလေးအတိကတ်ထားပါစတိုက်သိမနေပါဘာလို့သိနေလဲလို့မေးတဲ့အခါကျတော့စောနာကတည်ထားပြီးတဲ့စိတ်ကိုရှုတယ်သိမှုကိုရှုတယ်ဆိုရင်တော့မမြဲတာလေးမငြိမ်တာလေးရိတ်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 တိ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 လေးကိုအတိနေတာအဲ့နားမှာပဲသတိုက်တိနေပါနားရဲခြင်းလဲကြိုက်တယ်ခဲတယ်အဲ့တော့တော့မကြည့်ပါနဲ့နားရဲခြင်းလဲကြိုက်တယ်ခဲတယ်လည်းတိနေတာပဲကနာမငြိမ်းသလိုဒါလိုလည်းတိနေတတ်တာတချို့ကဝေဒနာကိုကြော်နိုင်နေရတယ်ဝေဒနာကိုကြော်နိုင်လဲထိုင်းမိုင်းနေတယ်တွေးနေငေးနေတယ်မျောလွင်နေတယ်ဆိုရင်လည်းကိလေသာခိုးနေတာပါပဲတချို့ကပြောတယ်အေးနေတယ်အဲ့ဒါအေးနေမှန်တိနေသေးတာပဲတိနေဆက်ရှုဒီလိုညွှန်ကြရပါတယ်တိနေတယ်ဆိုဆက်ရှုပါတိနေတာဟာငါမဟုတ်ဘူးကြာကြာထိုင်လိုက်တယ်ဆိုရင်ကိုယ်လုံးပျောက်သွားတယ်ယောဂီတယောက်ကပြောတယ်ဒီနီးနဲ့တော့မဟုတ်တခြားနီးနဲ့ရှုလိုက်တာကိုယ်လုံးကြီးပျောက်သွားတော့လန့်သွားတယ်မျိုးလုံးတော့ဖွင့်ချင်းမိတယ်ဒီလိုပြောပါတယ်လူတွေရဲ့စိတ်ထဲမှာအစွဲတွေရှိပါတယ်ဒီခန္ဓာကိုယ်ကိုယ်လုံးကြီးကိုလည်းအယံစွဲပါတယ်ကိုယ်စွဲလို့စွဲနေမှမသိပါဘူးအဲ့တော့ကိုယ်လုံးပျောက်သွားတယ်ဆိုရင်လည်းဦးဇေယျမေးရလဲမသိနေဘူးလားသိနေတယ်သိနေရင်တဏ္ဍာအဋ္ဌိတို့နဲ့အဲ့တိစိတ်ကိုဆွဲလို့ရပါတယ်တိစိတ်ကိုပြန်ညှိပါတယ်သိနေတာလေကငါပဲအခုဒါတိစိတ်ကိုတိုက်ရိုက်ရှုတဲ့စနစ်နဲ့ပြနေတာပါသိနေတာဟာစိတ်ပဲငါမဟုတ်ဘူးအတိတွေပြောင်းနေတယ်ထွက်သွားရင်ထွက်သွားတဲ့စိတ်ခါဖြောင်းခြင်းရင်ဖြောင်းခြင်းတဲ့စိတ်အောင်ထားရင်အောင်ထားတဲ့စိတ်အဲ့တော့မေကောတခုထွက်လာတယ်နားရခြင်းနဲ့ကြိုက်တယ်ခဲတယ်ဖြစ်လာပြင်ရမလားပြင်လို့ရပါတယ်ပြင်လို့ရပါတယ်အဲ့ဒီစိတ်လေးတွေကိုရှုခဲ့ပေးပါတို့လို့ဆိုလိုတယ်ခြောက်ကြွခြင်းနေတယ်အဲ့ဒီကြွခြင်းနဲ့စိတ်လေးကိုရှုခဲ့ပါခါးလေးဖြောင်းခြင်းနဲ့ဖြောင်းခြင်းနဲ့စိတ်လေးကိုရှုခဲ့ပါဖြောင်းတဲ့အခါမှာဘယ်လိုဖြစ်သွားလဲရှုနေပါတိနေပါတတိပဌာန်းနဲ့တိမှတ်ပြီးတော့မှရှုမှတ်ပြီးတော့မှပြုပြင်ပါပြင်ခြင်းနဲ့ဆိုတဲ့ပုဂ္ဂိုလ်ကတကယ်ပြောရမယ်ဆိုရင်ဦးဇင်းတို့တရားရှုထိုင်တာတရားထိုင်တာတဏှာကြီးပဲထိုင်တာပါတဏှာကြီးလောက်လေးတော့ယောဂီဟာတတောင်တတားလေးထိုင်နိုင်သင့်တယ်လို့ယူဆပါတယ်။ဘာကြောင့်လဲဆိုတော့ဖြစ်ဖြစ်ဆုံးပြီးသားယောဂီတို့တော့မှတချို့မှအဋ္ဌိထိုင်တင်ကြည့်ပါဆိုတယ်။ဟိုကြာကြာမထိုင်ဖြစ်သေးလို့မတင်နိုင်သေးဘူးဒီလိုပြန်ပြောလာတာအဲ့တော့အချိန်လေးရဖို့အတွက်ဒါမညံပူညာအထည်ကိုကျေးဇူးပြုနိုင်ဖို့အတွက်ဆိုရင်အချိန်ရဖို့တမာရီအချိန်လေးတွေရလာဖို့လိုအပ်ပါတယ်။ဘာကြောင့်ဒီလိုပြောရလဲဆိုအိမ်မှာအထုတ်တဲ့အခါမှာအမြဲတမ်းကြီးမလုံနိုင်ပါဘူး။ပတ်ဝန်းကျင်အနောက်ဆက်လည်းများပါတယ်။အာယုံကျန်းနေတိုက်ပါတယ်။အာယုံကျန်းတိုက်ရင်အာယုံကကျန်းတော့စိတ်တွေလည်းလိုက်ကျန်းပါတယ်။အဲ့တော့ဒီထိုင်ချိန်လေးတွေမှာပဲစတိုက်လုတ်ဖြစ်တယ်ဆိုတော့ဒီထိုင်ချိန်လေးတွေကိုပဲနည်းနည်းတိုးပြီးတော့လုပ်ပေးရပါမယ်။ဒါကြောင့်ဒီတဏှာကြီးလောက်တော့မပြုတ်မပြင်းပဲထိုင်သင့်တယ်။နားရတဲ့နဲ့တိုက်တက်ခဲတဲ့ကိုအရင်အာဃာနာလိုက်တာအဲ့လိုမျိုးခံစားရတဲ့ဆိုရင်လည်းကိုလည်းတွန်းအားပေးပါ။တေကန်ဒီကြဘယ်လိုလုပ်မလဲ။တေကန်ဒီမှာနာကျင်ကြိုက်ခဲပြီးတော့မှပြင်းထန်တဲ့ဝေဒနာစိုးတွေနဲ့သိရတာရှိတယ်။တချို့လည်းမှိမ့်ပြီးဆေးထိုးပြီးတော့မှမှိမ့်ပြီးတည်သွားမျိုးလည်းရှိနိုင်တာပေါ့သို့တော့နာကျင်တဲ့နာကျင်တဲ့ဝေဒနာလေးနဲ့တည်ရခဲ့မယ်ဆိုရင်ကိုကအော်နေမယ်ဟင့်နေမယ်ဆိုကိုရဲ့လာရကတိဟာမကောင်းနိုင်ဘူးအခုကတည်းကအရှုထားမှဖြစ်မယ်ဒါလိုလည်းနှလုံးသွင်းပြီးတော့မှအရှုမှတ်ထားပါဇောနာအသင်ပေးတဲ့စနစ်တစ်ခုတည်းနဲ့ပဲပိုင်အောင်သွားပါရင်ညွန်းနာလေးမှထားရတယ်တီမှထားရတယ်အာယုန်ထဲမှာတည်နေတယ်တည်တဲ့နေရာမှာထားရတယ်အဲ့နေရာမှာပဲသတိုက်တည်နေပါကြွခြင်းလည်းအိမ်နားမှာပဲတည်နေပါခါနာတို့ဖြောက်ခြင်းလည်းအိမ်နားမှာပဲတည်နေပါတ
သိနေပါသိနေပါသတိသိနေပါအဲ့ဒီစိတ်ထဲမှာပဲပြင်းချင်းနဲ့ကြွားချင်းနဲ့မခံနိုင်တော့ဘူးကိလေသာတွေရှင်တွဲနေတဲ့စိတ်တွေပေါ်ပါလိမ့်မယ်အဲ့ဒါကိလေသာတွေရှင်တွဲတဲ့ပေါ်တဲ့စိတ်နေရပါပဲ Now စကားပြောသလိုစိတ်တွေလည်းပေါ်ပါမယ်တချို့ယောဂီကကိုယ့်ကိုယ်ကိုစကားပြောနေတယ်မသိဘူးဖြစ်စကားပြောတယ်စဉ်းစားတယ်တွေးနေတယ်အဲ့ဒါစိတ်ပါပဲစိတ်ထဲမှာစကလုံးလေးတွေဖြစ်သွားတယ်အဲ့ဒါစိတ်ပါပဲပါးစပ်မလှုပ်ပါဘူးသူ့အတူစိတ်ထဲဖြစ်သွားအဲ့ဒါတွေးမိသွားတာပါတွေးကြောလေးဟာစိတ်ပါအဲ့စိတ်ကိုလည်းချက်ချင်းပြန်သိပါအတွေးများနေသေးရင်မကင်အားနည်းနေပါသေးတယ်စတိုက်သိပေးပါသိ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 စတိုက်သိပါဒီမမြဲတာလေးရိတ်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 လေးစတိုက်သိပါစိတ်ကိုမတွေးသေးဘူးဆိုရင်အဲ့စတိုက်သိနေရင်လည်းမှာဘာလို့တည်နေလဲတစ်ချက်ပြန်ကြည့်လိုက်တည်နေတယ်ဆိုရင်စိတ်ပါပဲစိတ်ရဲ့လက္ခဏာပါပဲတည်နေတာကိုသတိထားမိတယ်စိတ်ကိုတွေ့တာပါကိုရောက်တရောက်ညှို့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 လိုက်တာလေးရောက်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 သွားတာလေးသတိထားမိတယ်စိတ်ကိုတွေ့တာပါပုပ်ပင်ကမရတန်နဲ့စိတ်ရဲ့ကိစ္စနဲ့တွေ့တာပါစိတ်ရဲ့လက္ခဏာနဲ့တွေ့တယ်တည်နေတာကိုတွေ့ရင်စိတ်ရဲ့လက္ခဏာနဲ့တွေ့တယ်စိတ်ကိုတွေ့တယ်ကိုရောက်တရောက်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 သွားတာလေဘက်ကိုခုံလိုက်လို့ဒီဘက်ကိုခုံလိုက်လို့အဲ့လိုထွက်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 သွားတာလေတွေ့တယ်ဆိုရင်စိတ်ရဲ့ကိစ္စနဲ့တွေ့တယ်ပုံပင်ကမာရတန်ရှည်သွားပြူခြင်းကိစ္စနဲ့တွေ့တယ်စိတ်ကိုတွေ့တာပဲအောင်းနဲ့မှာတီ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 နေတာလေဟာတရဆက်ပဲဒီတိလေးပေါ်လာလိုက်ဖြတ်ကနေဒီတိပေါ်လာလိုက်ဖြတ်ကနေဒီတိပေါ်လာလိုက်ဖြတ်ကနေဒီတိပေါ်လာလိုက်ထက်ကထက်ကထက်ကစိတ်လေးတွေတလုံးပေါ်လိုက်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 ဆိုအလိုလေးတွေ့တယ်ဆိုရင်တန်တဟနာပစ္စုပ္ပထာနာစိတ်ကိုပစ္စုပ္ပထာနဲ့တွေ့တယ်မှန်ပါတယ်ဗရထံမှာတော့နာမရူပဗရထာနာဆိုတဲ့အထက်မှာတော့ဥဒယအာယုံယူပြောလိုက်ပါမယ်အာယုံတိုက်တော့ခါစိတ်လေးကပေါ်လာတယ်။ဖြတ်ကနေစိတ်လေးကပေါ်လာတယ်။အလုတ်အာယုံလေးလာတိုက်တော့အလုတ်အကြောင်းစိတ်လေးကပေါ်လာတယ်။မနေ့ကပြောခဲ့တဲ့ဟာလေးကိုသတိရမိတော့အဲ့စိတ်လေးပေါ်လာတယ်။အာယုံတိုက်လို့ပါ။အတန်လေးလာတိုက်တော့ကြားစိတ်လေးပေါ်လာတယ်။ဘေးထဲမှာလူတစ်ယောက်ဖြတ်လျှောက်သွားတယ်။ကိုယ်အိမ်သားတစ်ယောက်ဖြတ်လျှောက်သွားတယ်။တိတယ်စိတ်ကအဲ့ဘက်ကိုရောက်သွားတယ်။အတန်လာတိုက်တယ်တိစိတ်ပေါ်တယ်။တိစိတ်တင်မကတွေးစိတ်ပါပေါ်တယ်။ဘသူဖြတ်လျှောက်သွားတယ်။ဘာကြောင့်ဖြတ်လျှောက်သွားတယ်ဆိုတာမှသိတယ်။အာယုံတိုက်တဲ့အခါစိတ်ကလေးတွေပေါ်တယ်။အဲ့ဒါဆိုရင်လဲသက္ခဏရတပိသုပနာဗဒ္ဒထံနဲ့တွေ့နေတာပဲ။အဲ့ဒါစိတ်ကိုတွေ့နေတာပဲ။မှားလားမှန်လားဆိုရင်ကြံကြီးကြံခန့်ထေရဝါဒကျန်ကန်နေတယ်မှာလာတဲ့အတိုင်းတွေ့တာပဲ။ပန်တာပေါ့ဘယ်သူကမှားတယ်လို့ပြောလို့ရပါလဲ။သာပေကျန်ကန်နေအညီတွေ့နေတာပဲအဲ့လိုမြင်တာစိတ်ကိုမြင်တာပဲစိတ်ကိုတွေ့တာပဲဒီကနေ့စိတ်ကိုတွေ့တယ်ဆိုတာကစကားအဖြစ်ပြောတာပါကြည့်လိုက်တဲ့အခါစိတ်တွေပျောက်ပျောက်သွားတယ်ကာမောကုတ်ဆရာတော်ကြီးကပြောရှေ့စိတ်ကိုကြည့်လိုက်ရှိသေးလားရှိတာတွေ့တာလားမရှိတာတွေ့တာလားကြည့်လိုက်မရှိတော့ဘူးဒီအတိလေးကိုကြည့်လိုက်မရှိတော့ဘူးစိတ်လေးကထွက်သွားတယ်ထွက်တဲ့အတိလေးထွက်တဲ့စိတ်လေးကြည့်လိုက်မရှိတော့ဘူးမရှိတော့ဘူးဆိုတာဟာအနိစ္စရဲ့လက္ခဏာအနိစ္စလက္ခဏာပါအဲ့ဒါဆိုရင်ဝိပဿနာဘက်ကိုရောက်လာပါပြီသောနာရောင်ကတီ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 လေးကိုကြည့်နေမှာရေတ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 လေးဖြတ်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 လေးအဲ့ဒါလေးတွေကပျောက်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 နေတဲ့အတိလေးတွေပဲလို့စိတ်ကဆုံးဖြတ်နိုင်ရင်လေဝိပဿနာကိုရောက်လာပါပြီဒါရင်မမြဲနေဘူးပဲအဲ့လိုဆုံးဖြတ်နိုင်ရင်ဝိပဿနာကိုရောက်လာပါပြီ။ဉာဏ်မြင့်တဲ့ပုဂ္ဂိုလ်ယောဂီဟောင်းအတွက်ဆိုရင်အဲ့လိုနောက်ကနေလိုက်သိတဲ့အတိတိပင်လျင်မက္ခင်စိတ်ပေါ့။နောက်ကနောက်ကနေလိုက်ရှုတယ်ဆိုတော့မက္ခင်ကလိုက်ရှုတယ်။အဲ့ဒီမက္ခင်စိတ်တိပင်လျင်မမြဲပါဘူး။အပြက်ကိုမြင်နေတဲ့ဉာဏ်လေးတိပင်လျင်မမြဲပါဘူးဒါလို့ဆိုလိုတယ်။တရဆက်မမြဲနေပါဘူး။တရားတရားမရှိပဲဖြက်လိုက်ဖြက်လိုက်ဖြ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 ူပြက်နေပါတယ်ပျောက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 ်နေပါတယ်ဒီနောက်ကနေလိုက်လိုက်တီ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 နေတဲ့စိတ်ကလေ
ူလည်းပဲမမြဲဘူးလို့ရှုနိုင်တယ်မြင်နိုင်တယ်ဆိုရင်အရှုခံကလည်းဖြစ်ပြရှုဉာဏ်ကလည်းဖြစ်ပြအရှုခံကလည်းငါမဟုတ်ဘူးထိန်းချုပ်လို့မရဘူးအနတ္တရှုဉာဏ်ကလည်းငါသိတာမဟုတ်ဘူးငါဖြစ်ပြမြင်တာမဟုတ်ဘူးတတိလေးတွေဝိရိယလေးတွေမဂ်ကင်လေးတွေကမြင်တာသူလည်းငါမဟုတ်ဘူးအနတ္တသစ္စာလည်းမြင်များဆိုင်ပါမယ်အာလုံးဖြစ်ပြကြီးပဲဒီလိုစိတ်ထဲမှာဖြစ်ဖြစ်သွားပါလိမ့်မယ်အာဒါကြီးပဲရှုပ်နေတာပဲအဲ့လိုစိတ်ထဲမှာဖြစ်ဖြစ်လာပါလိမ့်မယ်အာရှုပ်ရခန့်နေတာပဲဖြစ်ဖြစ်ပြနေတာတွေကြီးပဲစိတ်ထဲမှာဖြစ်ဖြစ်လာပါလိမ့်မယ်အဲ့ဒါဟာဒုက္ခကိုပိုင်းခြားတယ်လို့ခေါ်ပါတယ်အဲ့လိုရနေတဲ့ယောဂီဟာစတိုက်ရှုဖို့လိုအပ်ပါတယ်မဟုတ်ဆရာတော်ကြီးကမုံညံရောက်နေရင်ပေရှုပါအဲ့လိုတော့မှားပါတယ်ပေရှုပေးပေရှုပေးအဲ့လိုပြောပါတယ်လူတိုင်းကပြောတာမဟုတ်ပါဘူးဆောနာတော်ကဖြစ်ဖြစ်စိတ်စိတ်လေးရနေတဲ့ပုဂ္ဂိုလ်ကိုပြောတာပါအဖြစ်ဖြစ်မြင်နေပြီဆိုရင်ဒုတိယအဆင့်ရှုဉာဏ်ရဲ့အပြတ်ပါမြင်ဖို့လိုအပ်တယ်ဒီရှုတဲ့စနစ်မှာကသိစိတ်ကိုရှုတာဆိုတော့ဉာဏ်မှာအပြတ်ထဲရောရောပါပါပါတယ်သတိလေးထားတတ်တယ်ဆိုရင်လေးပေါ့သတိလေးထားတတ်တယ်ဆိုရင်အဲ့အသိလေးတွေတည်ပင်လည်းမမြဲပါဘူးအဲ့ဒါတရိပ်ရိပ်နေတာလည်းပျောက်ဆိုဖြစ်ဖြစ်သွားရှုချလိုက်တယ်ဆိုပျောက်သွားတယ်ပျောက်သွားတယ်ပြတ်သွားတယ်အားလုံးမမြဲဘူးတရဇက်ပဲအဲ့ဒါဆိုရင်သစ္စာဆိုင်လာပါပြီခေါင်းကားခြေလက်ကိုယ်လုံးတွေလည်းတဖြည်းဖြည်းအာယုန်ထဲမှာမတွေ့ပါဘူးပျောက်လာပါမယ်အဲ့ဒါဟာသစ္စာဆိုင်လာတာပါအကျိုးစားပြီးတော့မှရှုမှတ်ပါတရားထိုင်ခြင်းကတော့တဏှာကြီးအချိန်ဆေးသွားပါပြီတဏှာရဲ့အဋ္ဌထန်တင်ပြီးရှုမှတ်တဲ့ယောဂီများအဋ္ဌထန်အောင်ပါတယ်။တရားကောင်းနေတယ်ဆိုရင်မဖြုတ်လိုက်ပါနဲ့။တရားကောင်းနေတယ်တခြားလဲလှုပ်ရှားထွေထွေတူးတူးမရှိဘူးဆိုပြီးဆက်ပြီးတော့မှရှုမှတ်ဖို့တိုက်တွန်းပါတယ်။ခန္ဓာကိုယ်မှာညောင်းညာတဲ့ဒဏ်လေးတွေများနေတယ်ဆိုရင်ဣရိယာပုဒ်ကိုပြုပြင်နိုင်ပါတယ်။ညောင်းညာရင်ဣရိယာပုဒ်ကိုပြင်ပါအညောင်းဖြေလိုက်ပါအကျော်လျှော့တာတွေပါလေလှုပ်ချင်လဲလှုပ်ပါဒါမို့လည်းပေါင်ကိုဟိုဘက်လှည့်ဒီဘက်လှည့်လှုပ်ခြင်းလည်းလှုပ်ပါအညောင်းဖြေပါခါဆန့်ခြင်းဆန့်ပါပြီးရင်အချိန်ရှိတယ်ဆိုရင်စောတာတော်ကဖြည့်ဖြည့်မြင်ပြီးသားဆိုဖြည့်ဖြည့်ကိုပြန်ရှုဖို့တိုက်တွန်းပါတယ်ရှားတော့လှုပ်ဆရာကိစ္စမျိုးဆောင်ရွက်ဆရာကိစ္စမျိုးရှိတယ်ဆိုရင်လည်းဆောင်ရွက်နိုင်ပါတယ်ဦးစင်းကတော့ပြေးလိုက်မှဖြစ်ပါတယ်အားလုံးတော့ယောဂီများကျမ်းမာချမ်းသာဘေးရန်ကင်းကွာကြပါစေနှလုံးစိတ်ဝမ်းငြိမ်းကြပါစေအာရုံစေပဒနာဉာဏ်သည်လင်းမြန်စွာမဉဏ်သို့ကျေးဇူးပြုနိဗ္ဗာန်မျက်မှောက်ပြုနိုင်ပါစေ။ကိုယ်တိုင်အရိယာဖြစ်သူတို့သူတပတာအရိယာဖြစ်အောင်သာသနာပြုနိုင်တဲ့သာသနာပြုအရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ။